ုံးစကမ်းမှုတွေတကယ်ဖြစ်ခဲ့လာတာကိုရှုပ်ထန်းလို့နေပါမဖြစ်ပါဘူးမဖြစ်ဘူးဆိုတာလေနေ့ကနွားအကောင်60တကောင်ပေါ့လေဟိုအဲခလာ6မှာတွေ့တယ်ဆိုတော့ဒီကမျိုးနယ်ရုပ်ထုတ်မှုနဲ့အနေနဲ့ထည့်ညွှန်ကြားချက်တွေနေပေါ့ဟုတ်ကဲ့ဒီကိုရွှေ့တာဒီကိုရွှေ့တော့မှာအကောင်30နဲ့တကောင်ဒီကိုရောက်တာရောက်ပြီးတော့ခြေရလည်းနည်းနည်းလေးနောင်သွားတယ်ကားရရလည်းခက်ခဲဖြစ်သွားတယ်ဒီကိုပို့တဲ့ကားတွေကိုကျွန်တော်တို့ကားပေါ်မှာနွားတွေထားတာပြဲမထားတာအနေကင်းတော့မှကျွန်တော်တို့ပြန်နွားတွေကိုအောက်ချပြီးတော့စားစားရှိတော့ခေကစစ်တင်ပြီးတော့ဒီနွားတွေကဟိုအချင်းပိုင်ရှင်မဲ့နွားတွေလားဘယ်လိုအချင်းတွေဖြစ်နေလဲမသိဘူးနော်ဆုံးအချင်းတွေရှင်မဲ့မဟုတ်ဘူးအခုချေရတော့ပိုင်ရှင်မဲ့ဖြစ်သွားပြီတဲ့သဘောရှိတော့ပိုင်ရှင်တရားဝမလားဟုတ်ဟောဒီစစ်တပ်ထဲမှာကြံခဲ့တဲ့အကောင်ကြီး60ကျတော့ဘယ်လိုမျိုးအဲ့တော့ခုမှပဲဟိုသူကုတ်ကဲအဘွားကုတ်ကဲတဲ့အဖွဲ့ရှိတယ်လေဟာအဲ့သူတို့ကလည်းတစ်ဆင့်ကျွန်တော်တို့ဒီမှာလိုရတာကျွန်တော်တို့ကတော့လုံခြုံရေးရထိန်းသိမ်းပြီးတာပဲရှိတာ။ပန်ရှင်မဲ့ဆိုဆရာဒါလိုင်နေမဲ့ပဲပေါ့။လိုင်နေမဲ့ဝတ်တော့တယ်ဖြစ်လို့။အလုံးမ60တကောင်လုံးလားမသိဘူး။ဟုတ်တယ်ဟုတ်တယ်။ဒါဆိုရင်ဟိုဒီ60တကောင်ပေါ့ဒီ60ကျတော့ဟိုမှာကြံခဲ့တာကျတော့ဘယ်လိုကြောက်ဖြစ်နိုင်မှာမသိဘူး။60ဆိုနောက်ပိုင်းကလို့တဲရင်နဲ့ညစ်နေသွားတယ်။ကဲကဲဖြစ်တော့ဟိုမှာလုံခြုံရေးပိုင်းကသူတို့တာဝန်ယူခဲ့ဆိုပြီးတော့အဲ့ဖွဲထားခဲ့တာပေါ့။နော်ဟုတ်ကဲ့အဲ့ဘယ်လိုလောက်အဲ့ကိစ္စကိုဘယ်လိုစီစဉ်ဆောက်ဖို့ဒီညနေပို့မလို့တော့ဟိုညနေအပြီးပို့မယ်ပေါ့နော်အပြီးပို့မှာဟိုဒီညနေမနေ့ပို့လို့ချင်ရင်တို့တော့ဗာဒီအစ်နဲ့ရောသွားမှာဆိုလို့ဆိုတော့မပို့ပဲခဏဒီမှာထိန်းသိမ်းထားတာပေါ့လေအဲ့ဒါဆိုဒီနွားတွေကိုရောနောက်ပိုင်းဘယ်လိုစီစဉ်နဲ့ဆက်လုပ်သွားဖို့ရှိလဲဒါတော့အထက်ကဟိုတို့တို့ဘယ်လိုစီစဉ်မှာတော့ကျွန်တော်လည်းမပြောတတ်ဘူးလေကျွန်တော်တို့အပိုင်းကတော့ကျွန်တော်ရက်ွက်ဝှေ့ချုပ်မှုအနေနဲ့တော့ဒီမှာရောက်လာတဲ့နွားတွေကိုထိန်းသိမ်းပြီးတာဒါပဲရှိတယ်ဒီအပိုင်းမှာကျွန်တော်တို့ကဟိုအုတ်ချက်မှုကဒီနာမည်လေးတစ်ချက်တော့ပြောပြရအောင်နော်။ကျွန်တော်ဦးတူကြီးဆိုးပါ။ဟုတ်ကဲ့ဒီတူကြီးဆိုး။တူကြီးဆိုး။ခါးချောင်းမှာနွားအကောင်60လောက်မြူသွားပါဦးလေ။အဲ့ဒါကြီးတူကြီးရတယ်အမပလီ။ဘာလို့တို့အစ်ပေါ့အစ်လိုပေါ့တဲ့ကိုအဲ့မှာနွားတွေထည့်ရတယ်ဆိုပြီးတော့တက်လာတော့အဲ့မှာဒီမမသာပိုလိုလေးဦးဆောင်ပြီးမမသာအားပြီးတဲ့ပုံကိုယ်လေးလည်းပါတယ်ပေါ့။အဲ့လိုတို့ရောက်နေကြတယ်ဆိုတော့ကျွန်တော်တို့ကဘာဖြစ်ဖြစ်ကိုရမြင်နေတာဒီတရားဥပဒေစမှုတည်ငြိမ်အချမ်းမှုမပြပြအောင်ဒီသူရွေးချယ်တဲ့ကိုယ်စားလှယ်တောင်းနေတယ်ကိုတာဝန်ရှိတယ်လို့လည်းခံယူထားတယ်ကျွန်တော်တို့ဒီကောင်ပဲခန်းဆရာကြီးလည်းအကုန်ရောက်နေပါပြီကျွန်တော်ပြောတဲ့အချိန်မှာလည်းသူဥပဒေရောရဲမှုတွေရောစီမံတွေရောပေါ့ဒီရောက်နေကြတယ်အဲ့တော့ကျွန်တော်တို့ရောက်ပြီးတော့အဲ့ဟာကိုလည်းအဓိကပြဿနာမဖြစ်အောင်ဘာသာရေးဒီကရုံလူမျိုးရေးလူမျိုးရေးဒီကရုံတွေမဖြစ်အောင်တို့ထုံးသိမ်းတဲ့အနေနဲ့တတ်ထဲကတော့ဝင်ကြည့်ခဲ့ပါတယ်အဲ့အချိန်မှာမရှိမနှောက်မှဟိုတက်မှမှုရောက်တာတက်မှမှုဒီမင်္ဂရုံတက်နေပေါ့ဟိုတက်နေမှုတက်နေမှုဆိုရင်တက်မှတက်နေမှုရောက်ပါတယ်ဘုံချုပ်နောက်ပြီးတော့ဂျီဝမ်းလည်းပါတယ်ပြောတယ်ရောက်လာပြီးတော့အဲ့အချိန်မှာကသူကအဲ့နွားတွေကိုအပြင်ထုတ်ထုတ်ထုတ်တက်မှမထားနဲ့ထုတ်ဆိုတယ်အဲ့အဲ့မှာစကားကြံခဲ့တာကတန်ရင်မှုရှိသလားသောမတော်မကမသူရှိတယ်လို့မျိုးတိုင်းမှုနဲ့အတူတူစီရတော့ဒီလိုပူပေါင်းဆက်စင်ရေးတခုပါသွားရတယ်တော့တော့ဆန်တောင်မကန်ရှိတဲ့လူကဟိုတက်ခွဲမှုပေါ့တက်ခွဲမှုရှိတယ်ဆိုတော့အဲ့မှာရက်ွက်အုပ်ချုပ်ရေးမှုဒီကနေအရင်ကနေဦးတင်းယူထားတဲ့ချက်အရာကျွန်တော်တို့ဓာတ်ပုံတွေကြည့်တော့အမှန်တကယ်အထက်မှာအိမ့်မဲ့ပုံစံဖြစ်နေတယ်ဒါကျွန်တော်ပလိုက်တာမဟုတ်ဘူးအထက်မှာကွေးစည်းကံနေပါလေစဉ်းစားကြလောက်လာတယ်ဓာတ်ပုံတွေဗီဒီယိုဖိုင်လည်းတို့ရကူရတာရှိတယ်ဟိုဆိုတော့ဒါကွေးစည်းကံဆိုတာကတို့ဒါ IP ရရင်တို့တွေးနေပေးလက်တွေပဲဆေးဖို့နေရဖြစ်နေမှာပေါ့ဆိုတာတော့တို့ကဒါဥပဒေအကြောင်းကဆုံးဖြတ်ရမယ့်အပိုင်းကတော့တရားစီရင်အပိုင်းလို့တို့ညာလည်းကျွန်တော်တို့က60တည်ငြိမ်မှုပြအောင်မဆူဘူးအောင်တော့ကျွန်တော်တို့60အခုပြည်သူတွေနဲ့တို့ထားဆိုင်ရဲ့ပူပေါင်းပြီးတော့အခုပါတယ်ဝင်တော့တို့ energy party ဝင်နေပါပါဘို့လို့ဆိုတော့ဒါတနေ့တော့တော့စောင့်တက်ကြည့်ရတာပေါ့လေခုနကကိုပြောရတာပါလေတော်တယ်ပါတိလို့ဘူးတယ်ဒီကားဆိုတဲ့အနေထားတွေ့ခဲ့တယ်ပေါ့နော်တွေ့ခဲ့တယ်ကျွန်တော်တွေ့ရမုံလေးကျွန်တော်ရက်ကွက်ကကျွန်တော်နေရက်ကွက်ကအုတ်ထုတ်ရည်မှုကတို့အဲ့မှာတို့တက်ပုံရခဲ့တယ်ဥစ္စာကျွန်တော်အခုလောတယ်ကျွန်တော်သူ့စီရဆက်ပြားနဲ့ပြန်ပြီးရဒီတက်ထဲမှာတကယ်ပဲဒီလိုမျိုးပြဿနာတွေခွင့်ပြုနေတယ်ဟုတ်တယ်မောင်မျိုးဖြစ်တာအကုန်လုံးဒီကိစ္စကိုတပ်ဘက်ကဘလို့တုံ့ပြန်မှုရှိတယ်အဲ့ဒါကကျွန်တော်ပြောချင်တယ်ဗျအခုအုပ်ချုပ်မှုပုံစံမှာ
တက်ရဲ့အရေးရာကိစ္စတွေဘောစည်းမုံကြီးကဥပဒေရမှာလေဗာပြီးသားပဲတက်ကပဲစင်ဆုံးပြတ်ဖြစ်ရှိလို့ဆိုဒီကျွန်တော်အရက်ဖက်ခလားဆိုင်ရာဖွဲ့စည်းတွေ ਨੇ ကျွန်တော်ဒါပြည်သူရွေးချယ်တင်မြောက်တဲ့တော့ကိုစလေတင်လင်းတော်မှာကျွန်တော်တက်ထုတ်ကျွန်တော်ရောက်ဆက်ဖက်ကျွန်တော်မရဲဘူးအတူရဲ့စီရင်သူတို့ရဲ့ဥပဒေအရသူတို့စီရင်ထုတ်ပြမဲ့ဟာတွေကသူတို့ရဲ့ဌာနဆိုင်ရာအရေးယူမှုတွေတရုံးရေးမှုတွေကသူတို့တက်ဥပဒေနဲ့ပဲရေးယူရမယ့်အပိုင်းတွေဖြစ်တဲ့ခါကျတော့ကျွန်တော်လည်းအထက်မှရဲဘူးသူတို့ခွင့်မပြုရင်ကျွန်တော်အရက်ဖက်ဌာနဆိုင်ရာတွေရဲမှုတွေထုတ်ဥပဒေစီပင်နေလေသူတို့ခွင့်ပြုပါရဝင်ရတယ်မဝင်ရဘူးအဲ့တော့သူတို့အထက်မှလုပ်ဖို့စီစဉ်ရှိကြလားမဖြစ်လားဆိုတော့ဓာတ်ပုံအနေထားရတော့ကျွန်တော်တို့ချင်းချင်းယူဆချက်ကတော့ဒါကျွန်တော်ဓာတ်ပုံအနေထားရတော့ဒီဝလုံးတိုင်နေစိုက်ပြီးတော့အဲ့မှာကျွန်တော်တို့တာလီဘန်နဲ့ဟိုယာယီရေကန်ပေါ့အဲအဲ့ထဲမှာသူရေကိုကြည့်ရေကြည့်ထဲထားတယ်ပေါ့နော်ဆိုတော့ဒါကျွန်တော်လည်းဟိုအိတာတော့မမြင်ဘူးပါဘူးတော်တော်ဒါကတော့သူတို့ရဲ့ချုပ်ပြောပုံကတော့ဒါသူတို့အိပ်ပြီးသွားရင်ပြေးတွေးပြတဲ့ဟာတွေကိုဆေးကြောတတ်နေဖို့ဆိုတော့သူတို့ရေကန်ထားတယ်လို့ပြောကြတာပေါ့လေဗျယမီရဖတ်တယောက်အနေနဲ့ပေါ့အဲ့ဒါလေးပြောပြပေးပါအင်းပေါ့ကျွန်တော်တို့ကတော့ဒီယမီရဖတ်တယောက်အနေနဲ့ဆိုတော့တာဝန်တည်တယ်ဟာလာကျွန်တော်တို့ပြည်သူတွေနဲ့နောက်ပြီးတော့ဒီရဲတပ်ဖွဲ့တွေကိုကျွန်တော်တို့ကအင်အားလေးပေးပြီးတော့ဝိုင်းပြီးတော့ဒါဒီနွားတွေကိုလည်းတန်တားလို့အဲ့မှာကျွန်တော်တို့ကဟောသူတို့အသက်ကလေးတွေချမ်းသာရပါစေဆိုပြီးကျွန်တော်တို့ဝိုင်းဝန်းဆောင်ရွက်ပေးတယ်။ဒါရမရပါတဲ့တဘာတွေရတာပါပဲ။ဒီကိုယူလာတာကြတော့ဘယ်အဖွဲ့သီးတွေကယူလာတာလဲ။ကျွန်တော်တို့ဒီကိုပို့တာတော့ကျွန်တော်တို့မြင်လာတော့ရဲတပ်ဖွဲ့ကတော့ဟိုရန်လာရတာပေါ့နော်။ရဲတပ်ဖွဲ့ကတော့အဓိကပေါ့။အဲရဲတပ်ဖွဲ့နဲ့ပဲလာပို့ပြီးတော့ဒီရောက်တော့အကုန်လုံးထိမ့်သိမ့်ပြီးတော့ဝိုင်းပြီးတော့ဟုတ်ကဲ့ဟိုရမရပါဒီဦးလေးရဲ့နာမည်လေးတစ်ချက်တော့ပြောပါဦး။ဟုတ်ကျွန်တော်နာမည်ဦးရွှေစိုးပါ။ဒီအမှတ်ရှိရက်ကွက်ကပဲပေါ့နော်။အမှတ်ရှိရက်ကွက်ကပါ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပူတိသပန်းညာ။ဟုတ်ဟုတ်